အသခင်ဂျေဇုတော်ချီးမွမ်းပါတယ်။နှုတ်ကပတ်တော်အဖြစ်သူတို့ကအစင်ချင်းခွန်အားယူဖို့ရန်အတွက်ရာဇဝင်ကျုပ်ဒုတိယဆုံးအခန်းကြီး21အပိုင်ငယ်20ယေဟောယန်သည်အသက်32နှစ်ရှိသောနန်းထိုင်၍ယေရုရှလင်မြို့၌8နှစ်ဆိုးဆံပြီးမှအဘယ်သူမျှမှတ်နှမျိုးပဲသေသွား၏။ဒါဝိမြို့၌တချို့တော်လဲရှင်ဘုရင်တို့တင်ကြိုင်၌မတချို့ကြဒီနောက်ကွက်တော့ကတော့ယေဟောယန်ဆိုတဲ့ရှင်ဘုရင်ရဲ့အကြောင်းဖြစ်ပါတယ်။ယေဟောယန်ကယောရှဖတ်ရဲ့အသားဖြစ်ပါတယ်။ယောရှဖတ်ကဖျားသခင်ဘက်မှာစိတ်အားကြီးတယ်။ဖျားသခင်နှစ်သက်တဲ့အရာတွေကိုလှုပ်ဆောင်တဲ့ရှင်ဘုရင်တပါဖြစ်ပါတယ်။ဒါပေမဲ့ယောရှဖတ်ရဲ့အသားယေဟောယန်ကြတော့သူ့အဖေယောရှဖတ်လို့ဖျားသခင်ရဲ့လမ်းတော်ထဲမှာအသက်မရှင်ဘူး။အဖေလိုက်တဲ့လမ်းကိုသူမလိုက်ဘူး။ဒူးစရိုက်ကိုပြူတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။အဲ့ဒီယေဟောယံကအသက်32နှစ်မှနန်းထိုင်တယ်။ရှင်းနေပဲစိုးစံတယ်။အသက်40မှာတည်သွားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။အဘယ်သူမျှမှန်နှမျောပဲတည်သွားတယ်ဆိုတဲ့စကားလုံးကတော်တော်ထူးဆန်းပါတယ်။သူ့ရဲ့တည်ခြင်းကိုတဲ့ဘသူမှမှန်နှမျောဘူးတဲ့။ဒါဝိမျိုးနိုင်တဲ့ကြိုးတော်လေတဲ့ရှင်ဘုရင်တို့တင်ကြိုင်းမှာမတကြွဝအောင်။သူ့ကိုရှင်ဘုရင်နဲ့ဆိုင်တဲ့တင်ကြိုင်းမှာမတကြွပဲနဲ့သူသေးတဲ့အခါမှာလည်းဘသူမှမနဲ့မျိုးပဲသိသွားတယ်ဆိုတဲ့အကြောင်းကိုကျမ်းစာထဲမှာတွေ့ရပါတယ်။ယေဟောယံကသူ့ရဲ့နန်းတက်တဲ့အချိန်မှာသူ့ရဲ့ညီကိုရင်းတွေကိုပါသူတတ်ပလိုက်တယ်။သူ့ရဲ့ညီရင်းတွေအားလုံးကိုသူတတ်ပလိုက်တယ်ဆိုတဲ့အကြောင်းကိုတော်မှာကျမ်းစာမှာတွေ့ရပါတယ်။ယေဟောယံရဲ့အဖေယောရှဖတ်မင်းကြီးကဖျားသခင်ရဲ့လမ်းကိုလိုက်တယ်။ထတော်ဖျားရှိ၌ဖြောက်မှတ်သောအကျင့်ကိုကျင့်တယ်။သူရဲ့အဖေဖြစ်တဲ့အာသရဲ့လမ်းကိုအကုန်ဆင်လိုက်တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။အဖိုးကလည်းကောင်းတယ်အဖေကလည်းကောင်းတယ်။ဒါပေမဲ့မီးလက်ထက်မှာယေဟောယံလက်ထက်မှာတော့သူကမှားယွင်းတဲ့အလုပ်တွေကိုလုပ်ဆောင်ပါတယ်။သူကဘသူနဲ့သွားယူလိုက်လဲဆိုရင်တော့ဟိုးမြောက်ပိုင်းဣသရေလကအာဟတ်ဆိုတဲ့အင်မတန်မှဆိုးသွမ်းတဲ့ဘုရင်ရဲ့သမီးနဲ့သူကယူလိုက်ပါတယ်။အဲ့ဒီသမီးရဲ့နာမည်ကတော့အာသလီလို့ခေါ်ပါတယ်။အဲ့ဒီအာဟတ်ရဲ့သမီးနဲ့ယူလိုက်ပြီးတော့အာဟတ်မျိုးလိုက်တဲ့ဒူးစရိုက်လမ်းကိုသူကလိုက်တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။အာဟတ်အမျိုးမှားယွင်းသည့်ဤသူယူဒပြည်သူတွေကိုအခြားသောဖျားတွေနဲ့မှားယွင်းဖို့အခြားသောဖျားတွေကိုကူးကွယ်ဖို့သူကလှုပ်ဆောင်ခဲ့ပါတယ်။သူ့ရဲ့အသက်တာထဲမှာယောဂါတစ်ခုဆွဲတယ်။အဲ့ဒါကတော့ဖျားရဲ့တန်ခတ်ခြင်းကိုခံရတယ်။ဦးနာတနေ့တစ်နေ့သူ့ဝမ်းထဲမှာပြင်းစွာသောယောဂါသူခံရတယ်။နှစ်နှစ်လောက်ယောဂါခံရပြီးတဲ့အခါမှာအဲ့ဒီအနာပြင်းတဲ့ကြောင့်ဥထွက်ပြီးတော့အသက်သေဆုံးသွားတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။အဲ့ဒီဥထွက်ပြီးသေဆုံးသွားတဲ့ယေဟောယံကိုတဲ့သေတဲ့အခါမှာအသက်40ပဲရှိသေးတယ်။ဒါပေမဲ့ဘသူမှမှတ်နှမျိုးပဲသေသွားတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာထဲမှာထူးခြားစွာဖော်ပြထားပါတယ်။ယေဟောယံကသူ့အဖိုးဖခင်သခင်နဲ့အသက်ရှင်နေအာသာမဲသူ့ရဲ့အဖေယောရှဖတ်ဖခင်ရဲ့လမ်းထဲမှာဖြောင့်မတ်စွာကျင့်နေ။ဒါပေမဲ့သူ့လက်ကြတော့အာဟတ်အမျိုးလိုက်တဲ့လမ်းကိုသူလိုက်တယ်။ဘာကြောင့်လဲဆိုတော့သူကအာဟတ်သမီးနဲ့တွားယူလိုက်တော့ကြောင့်ဖြစ်ပါတယ်။သူ့ရဲ့ဘဝအသက်တာထဲမှာဖျားသခင်နဲ့မှားယွင်းတဲ့အခါမှာယူဒလူမျိုးတွေကိုလည်းဖျားသခင်နဲ့မှားယွင်းအောင်လှုပ်ဆောင်တဲ့အခါမှာသေတဲ့အခါမှာတဲ့ဘသူမှမနှမျောပဲနဲ့သေသွားရတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ရဲ့စီတိုင်းကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့ဘလို့အသက်ရှင်လဲဆိုတဲ့အရာကအရေးကြီးပါတယ်။လူတွေတို့အကောင်းဆုံးကောင်းကျိုးပြုမယ်။ဖျားသခင်အလိုတော်တိုင်းအသက်ရှင်မယ်။ဖျားသခင်ခိုင်းတဲ့စိတ်ခိုင်းတဲ့အမှုတွေကိုကျွန်တော်ကဖြောင့်မတ်စွာမှန်ကန်စွာဖျားရဲ့တရားလမ်းထဲမှာအသက်ရှင်မယ်ဆိုရင်တော့ကျွန်တော်တို့ကိုလူတွေကနှက်မြောမှဖြစ်ပါတယ်တန်ဖိုးထားမှဖြစ်တယ်မသေးစေခြင်းသေးဘူးလောကကြီးထဲမှာရှိစေခြင်းသေးတယ်အချို့သောသူတွေကတော့အာဒီလူသေးတာအေးပါတယ်လောကကြီးထဲမှာမရှိသင့်ဘူးယခိုးရန်ဘလောက်ထိတောင်လဲဆိုရင်တော့သူသေးတဲ့အခါမှာဘသူမှမနှက်မြောဘူးတဲ့ခြေတော်ရောက်စီတိုင်းကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်ရဲ့အသက်ရှင်ခြင်းကအရေးကြီးပါတယ်ကျွန်တော်တို့တမန်တော်ဝတ္ထုအခန်းကြီး6အပိုင်ငယ်36မှာတော့ဘုသူ့အကြောင်းတွေ့ရလဲဆိုတော့ဒေါ်ကာဆိုတဲ့အမျိုးသမီးတယောက်အကြောင်းတွေ့ရပါတယ်။ဒေါ်ကာကသိချမ်းသာတဲ့အမျိုးသမီးတော့မဟုတ်ပါဘူး။သူ့မှာရှိတဲ့အတတ်ပညာလေးသူ့မှာရှိတဲ့အက်ကလေးတစ်ချောင်းနဲ့အင်ကြီးတွေချုပ်ပြီးတော့သူကကောင်းသောအကျင့်ကိုကျင့်တယ်။ဖယားသခင်ရှေ့မှာကောင်းသောအကျင့်ကျင့်တယ်။လူတွေရှေ့မှာလည်းကောင်းတဲ့အသက်တာနဲ့သူအသက်ရှင်တယ်။စွန့်ကျဲတယ်တဲ့။သူ့မှာရှိတဲ့အရာလေးကိုသူကပေးကမ်းတယ်။အဲ့ဒီစွန့်ကျဲခြင်းအကျင့်နဲ့ပြည့်စုံတယ်လို့တမန်ကျမ်းစာမှာဖော်ပြပါတယ်။သူကတနေ့တော့
လာပြီးတော့ယောဂကြောင့်ပြီးသွားတယ်။ပြီးသွားတဲ့အခါမှာသူ့ရဲ့အလောင်းကိုရေချိုးပြီးတော့အထက်ခန်းမှာထားတယ်။သူနေတဲ့ရုပ်ပင်မျိုးနဲ့လူဒါမျိုးနဲ့ကနီးတယ်။အဲ့ဒီလူဒါမျိုးမှာဘသူရောက်နေလဲဆိုတော့ပေတရုရောက်နေတယ်။ဒါကြောင့်မို့ပေတရုကိုအလှင်မြန်သွားခေါ်တယ်။ဒီမှာဒေါကဆုံးသွားပြီ။လာပြီးတော့ကြည့်ပေးပါ၊ဆူတောင်းပေးပါ။အဲ့ဒီပေတရုရောက်တဲ့အခါမှာတဲ့မုတ်ဆိုးမတွေကငိုကြွေးလဲရှိတယ်။ဒေါကာသူတို့နဲ့အတူရှိစဉ်ကအသက်ရှင်စဉ်အချိန်ကလုတ်ခဲ့တဲ့အင်းကြီးတွေကိုပြကြပါလေပေတရုပြတယ်ဒေါကာရဲ့စေတနာဒေါကာရဲ့အသက်ရှင်မှုဘလောက်ထိတန်ဖိုးကြီးလဲမသေးစေခြင်းသေးဘူးအဲ့ဒါကိုပေတရုကတွေ့တဲ့ခါမှာဒေါကာကိုပြန်ပြီးတော့အသက်ပြန်ရှင်အောင်ဆုတောင်းပေးခဲ့တဲ့ခါမှာဒေါကာကအသက်ပြန်ရှင်လာတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒေါကာရဲ့အသက်တာကတန်ဖိုးကြီးတဲ့ခါမှာမသေးစေခြင်းသေးဘူးနှမျောတယ်ဒါကြောင့်မို့ဒေါကာကိုပေတရုကြီးကပြန်ပြီးတော့ဆုတောင်းပြီးတော့ဘုရားသခင်စီမှာပြန်အသနာခံတဲ့အခါမှာဒေါကာပြန်ပြီးတော့အသက်ရှင်ဝင်ရပါတယ်။ခြေတော်စီတိုင်းယေဟောယံအင်မတန်မှမြင့်မြတ်တဲ့ရှင်ဘုရင်တပါးပါ။တတိုင်းပြည်လုံးကိုအုပ်ချုပ်ရတဲ့ရှင်ဘုရင်အင်မတန်မှဘုန်းကြီးပါတယ်။ယူရပီရဲ့ဘုရင်ဖြစ်တယ်။သို့တော်ညာလဲဘာမှဘဝအတ္တတာထဲမှာဘုရားနှစ်တန်အောင်အသက်မရှင်ဘူး။လူတွေတွက်လဲအကောင်းဆုံးအသက်မရှင်တဲ့အခါမှာသူသေတဲ့အခါမှာဘသူမှမနှမျောဘူးလို့ကျမ်းစာကဖော်ပြတယ်။ဘောကဆိုတာကတော့ဘာမှမဟုတ်တဲ့အင်းကြီးချုပ်တဲ့သူတယောက်ပဲဖြစ်ပါလေ။သူ့ရဲ့အတတ်ပညာလေးနဲ့သူရတဲ့ဖျားပေးထားတဲ့အစွမ်းစားလေးနဲ့သူရတဲ့ကောင်းကြီးကိုလူများတွေကိုမျှဝေတယ်။အကောင်းဆုံးသူအသက်ရှင်ခဲ့တယ်။ဒါကြောင့်မို့သူသေတဲ့အခါမှာလူတွေကနှမျောတယ်။ပေတရုကြီးကိုချက်ချင်းသွားခေါ်ပြီးတော့ဆုတောင်းခိုင်းတဲ့အခါမှာပြန်ပြီးတော့အသက်ရှင်ခွင့်ရတယ်ဆိုတဲ့အကြောင်းကိုထူးခြားစွာတွေ့ရပါလေ။ယေဟောယံလိုရှင်ဘုရင်မျိုးနဲ့ရှင်လိုက်ရင်ဒေါကာကဘာမှမဟုတ်ပါဘူး။ဒါမင်းဒေါကာကတတ်မိုးရှိတယ်လူတွေသူ့ကိုသိမာကိုနှမျောတယ်ဒါကြောင့်မို့ဒေါကာကိုပြန်ပြီးတော့အသက်ပြန်ရှင်စေခဲ့တယ်ဆိုအကြောင်းကိုတွေ့ရပါတယ်ခြေတော်ရောက်စီတိုင်းသင်ကယေဟောယံလိုဘုရင်နေသားဖြစ်ကောင်းဖြစ်မယ်ဖျားသခင်ရဲ့ထားတဲ့နေရာအသုံးပြုတဲ့နေရာအဲ့ဒီလိုနေရာမှာအသုံးပြုကောင်းအသုံးပြုမယ်ဒေါကာလိုဘာမှမဟုတ်တဲ့နေရာလေးမှာလည်းဖျားကထားကောင်းထားမယ်ဒါကအရေးမကြီးပါဘူးအရေးကြီးတာကသင်ကိုပေးထားတဲ့အစွမ်းစားနဲ့သင်ကိုပေးထားတဲ့ကောင်းကြီးတွေကိုသူများကိုမျှဝေပြီးတော့သင်အားဖြင့်အခြားသောသူတွေမင်္ဂလာရှိဖို့သင်အားဖြင့်အခြားသောသူတွေဖခင်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုခံစားရဖို့ဟာအရေးကြီးပါတယ်။သို့မှသာလျှင်သင်ကလောကမှာတန်ဖိုးရှိစွာနဲ့အသက်ရှင်သောသူဖြစ်သူများတွေကသင်ကိုအသိမပြုမှာဖြစ်ပါတယ်။သင်ကိုလူတွေကနှမျောမှာဖြစ်တယ်။ဒါကြောင့်မို့လောကမှာဖခင်သခင်ပေးထားတဲ့အစွမ်းစားတွေဖခင်သခင်ပေးထားတဲ့အဥ္စာငွေကြီးစည်းစိမ်တွေကိုသူတို့ဘာကိုစွန့်ကြဲပြီးတော့ကိုယ်တိုင်လည်းကောင်းသောအကျင့်နဲ့အသက်ရှင်နိုင်သောသူများဖြစ်စေဖို့ဝင်ကားပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။